မှသာအဲ့လိုပြင်မှကြတော့နည်းနည်းအဲ့မဟုတ်မခံစိတ်တိတ်မရှိနည်းနည်းပေါ့ကိုတိတ်မပွန့်လင်းတတ်ဖို့ပြင်မှကြမပွန့်လင်းတော့ဆိုတော့ကိုချိုးဟာလေးဆိုကိုမကြိုက်ဘူးကိုလည်းမခံဘူးကိုသဘောမကျဘူးဆိုတော့အဲ့အဲ့ဟာယူပြောဖို့အရန်နန်းရန်ဝင်လေးတယ်အဲ့ဇက်ကောင်ထဲမှာကြတော့အဲ့လိုမျိုးဝင်လေးတဲ့လူတယောက်မဟုတ်ဘူးချီနဲ့ရိုက်ကူးနေရတော့ MRT4 ကတောင်းရင်ပြန်ပုံနေပြီးမှစာရေးလို့ထားခြင်းနဲ့ဆိုတော့ဇလန်တွေလေးကိုရိုက်ကူးနေပါတယ်ဒီထဲမှာတော့ဒီနန်းအရင်ရှေ့မှာရိုက်ထားတဲ့ character နဲ့တော့အရင် change ချက်လုပ်ထားတဲ့ character တခုတော့မဟုတ်ပါဘူးဒီခင်မြင့်ဆွေဆိုတဲ့ဇက်ကောင်နေရနေပါမတိဆောင်ထားတယ်ဒီတောင်းရင်ပြန်ပုံနေပြီးကြတော့နန်းဒီအနုပညာလောကစာဝင်နေရအရင် crazy ဖြစ်ခဲ့တဲ့ဇက်တခုပေါ့နော်ဒါပေမဲ့ကိုရည်ရွယ်ထားသလိုတော့ကိုရိုက်ခွင့်မရလိုက်တဲ့ခါကျတော့တတော်တနေရနေအခုချိန်မှာပါဝင်လိုက်ရတဲ့အတွက်လည်းကျွန်တော်ကျေနပ်ပါတယ်ဟာအနန်းဒီရုပ်ရှင်စရိုက်ခါစားပေါ့နော်ဒီတောင်းရင်ပြန်ကကြတော့နန်းရဲ့လောင်စရာဆရာစပူထွန်သက်တွေအရှိမှလည်းခက်ဆက်ဆက်၃ခါလောက်ရိုက်ပြီးသွားပြီဆိုတော့အဲ့ဇက်ကိုနန်းတို့ကိုပြောပြခဲ့ဘူးတယ်အရင်ခက်ကရိုက်ထားတာတွေကိုလည်းပြခဲ့ဘူးတယ်အဲ့ဒီကဒီတောင်းရင်ပြန်ဇက်ကိုနာအဲတချင်းချင်းရိုက်ခွင့်များရခဲ့ရင်အရန်ရိုက်ချင်တဲ့ဇက်ဆိုပြီးတော့ဇက်အေကိုအရန်ချိုက်တာအဲအဲ့လိုမျိုးပါအားကြောင့်လို့နန်းတို့ပညာလောကစဝင်နေရဒီဇက်ကိုတိထားတယ်တိထားတော့ကိုချိုက်တဲ့ဇက်ထဲမှာပါတာပေါ့porque ya fui a sacar con change နဲ့ဇက်ကောင်နဲ့ကိုလက်ရှိပေါင်းရတဲ့ဇက်ကောင်နဲ့တော့ချင်းချင်းဖြစ်တာဖြစ်သွားတာပေါ့ဖြစ်သွားဆိုတော့ဒါကတော့ကံတရားရပဲဒါပေမဲ့ဂျင်နက်တယ်ဂျင်နက်တယ်ဆိုတာဘာကြောင့်လဲဆိုတော့လက်၅ချောင်းပဲလေထမင်းတလို့ဝဇက်ထဲရောက်ဖို့ဆိုတာလက်၅ချောင်းနဲ့ဒီဝဇက်ထဲကိုခွန်မှာပဲရောက်မှာအဲ့တော့တတော်တနေရာနေပါလိုက်ရတာကိုပဲကို crazy ဖြစ်တဲ့ဆက်မှာဒီနေရာမှာပါရတယ်ဒါပေမဲ့ command ထားတဲ့နေရာတခုတော့မဖြစ်သွားဘူးဒါပေမဲ့ဂျင်နက်တယ်ခင်မရှိဇက်ကောင်လူလေးပါဝင်ရဒီခင်မစေဇက်ကောင်မှာကြာနန်းကဒီမှမကကနေတယ်ကိုဒီကိုချစ်ရတဲ့သူကိုခင်ရတဲ့သူကိုမိတ်ဆွေတွေကိုအမြဲတမ်းကိုကိုယ်တိုင်ထက်အမြဲဦးစားပေးပြီးကာပါလုပ်ပေးတဲ့လူတယောက်အဲလက်မှတ်ကမ္မမှာရက်တည်တယ်မဟုတ်မခံဆိုတဲ့မိကလေးတယောက်အနေနဲ့ပါဝင်ထားပါတယ်ကိုအပြင်ဆိုင်နေတော့အပြင်ဆိုင်ရောက်နေတော့နည်းနည်းကွာဇက်ကောင်မှာသာအဲ့လိုအပြင်မှာကြာတော့နည်းနည်းအဲ့မဟုတ်မခံစိတ်တိတ်မရှိနည်းနည်းပေါ့ကိုတိတ်မပွန့်လင်းတတ်ဖို့ပြင်မှာကြာမပွန့်လင်းတော့ဆိုတော့ကိုချိုးဟာလေးဆိုကိုမကြိုက်ဘူးကိုလည်းမခံဘူးကိုသဘောမကျဘူးဆိုတော့အဲ့ဟာယူပြောဖို့အရန်နန်းရန်ဝင်လေးတယ်အဲဇက်ကောင်ထဲမှာကြာတော့အဲ့လိုမျိုးဝင်လေးတဲ့လူတယောက်မဟုတ်ဘူးအဲအပြင်နဲ့တော့တိတ်မတူဘူးပေါ့ဟိုပြင်ဆင်မှုပိုင်းပေါ့ခင်မင်းစီပဲဟုတ်ခင်မင်းစီအတွက်ပြင်ဆင်မှုကတော့အထူးတက်လာတော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့ဒီဇက်ကောင်အနေနဲ့ကြာနန်းလှုပ်ဖူးခဲ့တဲ့ character တခုပဲ change just character တခုမဟုတ်ဘူးအဲ့အတွက်ကြောင့်မလို့အထူးတက်လက်ပြင်ဆင်မှုတွေကစိတ်ပိုင်းဆိုင်ရာအတွက် character changes တွေအရင်ပြင်ဆင်ရတာမရှိဘူးဒါပေမဲ့တခုလေးထူကြတာတကားလုံးမှာနတ်မြမဝတ်စုံလေးတွေပဲဝတ်ထားရတယ်အဲမြမဝတ်စုံဘူးတော့တော်တော်ကုန်သွားဘာလို့လဲစင်းများတယ်စင်းများတာနဲ့ကိုပြင်ဆင်ရတာနဲ့ဟိုရှင်းရှင်းပြောလို့ရှိရင်အရင်များတယ်လေးတည်ရမလားအဲ့ဆိုအဲ့ဒါလေးတွေကတော့တခြားဇာတ်ကားနဲ့မတူဘဲဒီဇာတ်ကားမှာတော့ကုတ်ကြောင်းဝင်ရတာပုံများတယ်ညီမဆိုကြတာဇက်ကောင်နဲ့ live ပြတာတော့ဟုတ်ပါဘူးပဲအဲ့လိုဝစ်ချင်လို့ဝစ်တာဇက်ကောင်နဲ့ပါဇက်ကောင်နဲ့ဝစ်တာပါဇက်ကောင်နဲ့ဝစ်တာပဲအဲ့ဒီမှာမှာဟိုဟုတ်အဆောင်လေးစင်းလေးဆိုလို့ရှင်တော့ထမိတ်လေးနဲ့ပွားတီရှပ်လေးတွေဝစ်လို့ရပဲမဲ့ဟိုထမိတ်နဲ့တီရှပ်လေးဝစ်လိုက်ဟိုအပွား wise set တွေဝစ်လိုက်ဆိုပရိသတ်တွေနဲ့မျက်စိရှုပ်သွားမယ်ဆိုပြီးတော့ကိုကအိမ်လေးလဲတည်ရမလားနည်းနည်း wise set လေးသွားပြီးတော့သွားလုတ်လိုက်တဲ့အခါကျတော့နည်းနည်းပို့ပြီးတော့အဲ့လိုမျိုးဖြစ်သွားတာပါဘယ်နှစ်ဆုံးအောင်ချောပါများရဲ့အဆုံ80ကျော်တယ်ချက်စဲကြောတရားနေဝင်ချင်းအဲ့လောက်ချုပ်ရတယ်ဝိစုံနဲ့ဒီစုံနဲ့ဒီစုံမထားပါဘူးတော်တော်လေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဒီ fashion ဘိုင်းလေးကိုလည်းမြန်မာဝိစုံလေးဆိုတော့လေဘာပဲဖြစ်ဖြစ်ပေါ့နော်ဟိုခုနောက်ပိုင်းလေအမှန်ပြောရင်တော့မြန်မာဝိစုံလေးဝေးရတာပိုပြီးနည်းနည်းစိတ်ထဲမှာ crazy လေးနည်းနည်းဖြစ်လာတဲ့အခါကျတော့ဟိုတိတိချာချာလေးလှုပ်ပြလိုက်တဲ့သဘောပါအဲမြန်မာဝိစုံလေးဝေးရမယ်ကိုကိုနိုင်ကလည်းမြန်မာဝိစုံလိုင်းလေးကိုနည်းနည်းလေးပေါ့နော်ပိုပြီးတော့စိတ်ထဲမှာပို crazy ဖြစ်နေတဲ့အခြေလေးဆိုတော့ဟိုတကားလုံးဝိုင်းဆက်ပဲဝတ်မယ်ကွာဆိုပြီးတော့အဲ့လိုတီရှပ်နဲ့မတွဲတော့ဘူးဆိုပြီးတော့ပြောင်းချလိုက်တာပေါ့ကိုဒေါ်သာနဲ့ကိုပါဟိုတချို့ကားတွေမှာတော့ဖိမက်တစ်ခုလိုဖြစ်သွားပါတော့ဒါဘယ်ကားရဲ့သူရဲ့ဝတ်စုံဆိုပြီးတော့အဲ့လိုဖိမက်လေးလေးဖြစ်ကြတယ်ကိုကဟိုညောင်းနေတာဖြစ်သွားတော့ကောင်းတာပေါ့ဘာဖြစ်လို့လဲဆိုကိုလုံးလိုက်တဲ့အရာလေးတခုကိုပြင်ဆင်ထားတဲ့အရာလေးတခုကပြိသက်အတိမတ်ပြူမှာပဲဒါလည်း trademark တခုဖြစ်မှာပြိသက်အတိမတ်မပြူဘူးဆိုလို့ရှိရင် trademark ကိုဖြစ်ချင်လည်းမဖြစ်ဘူးအဲ့တော့ဖြစ်လာမယ်ဆိုတော့တိုက်ထက်လို့မောအပိုင်းရဘလောက်အပိုင်း30ကျော်မယ်ဟာတာဝန်ကြီးကြပါတယ်အခုဒီဒေါင်းရင်ပြန်မှာပါဝင်ကြတဲ့မောင်လေးတွေရောညီမလေးတွေရောအဓိကမိစ္ဆာကောင်းတဲ့အကုန်လုံးအရန်တာဝန်ကြီးကြတယ်အရန်လည်းစူးစမ်းကြတယ်အဲ့တော့ကြောင့်မလို့တို့ရဲ့စူးစမ်းမှုကအမ်
ကောင်းမွန်တဲ့တုတ်ပြတ်ချက်တွေပဲသူတို့ရကြမှာပါ။ဘာဖြစ်လို့ဆိုတော့အခုအဓိကမေးဖြစ်တဲ့မောင်လေးကျော်ထက်ဆိုတော့ညီမအနဆနာလာထုံးတို့ညီမလေးစုထက်လာရင်တို့တကယ်မေးကာရက်တာတွေသူတို့ရမ်းတော်တယ်။အရင်ကစူးစမ်းကြပါတယ်တော်တော်ရိုက်ခွင့်မှတွေ့တဲ့အဟာမှာလေ။စူးစမ်းမှုရလက်ကသူတို့ကောက်ကောက်ပြန်ခန်းစားရမှာပါ။ဒီဝေဖန်မှုတွေအနေနဲ့တော့စကားပေါ်မှာဝတ္ထုကိုပြန်ရိုက်တယ်။ဗီဒီယိုအနေနဲ့အရှိမရက်ခဲ့တယ်ဆိုပေမဲ့ခုကဇလန်းတွေဖြစ်နေတဲ့အခါကျတော့နည်းနည်းစာအိတ်လေးတွေပြောင်းလိုက်တာတို့နည်းနည်းလေးပေါ့ change slow ရတဲ့အပိုင်းလေးတွေတော့ပါလာမှာပါအဲ့ဒါအဲ့ဟာလေးတွေတော့ပြည့်တတ်နဲ့နည်းနည်းဘယ်လိုဖြစ်မလဲတော့ဝတ္ထုပြည့်တတ်တယ်နဲ့ဘယ်လိုဖြစ်မလဲတော့နည်းနည်းမပြောတတ်ဘူးပေါ့နည်းနည်းတော့ change ထားတာလေးတွေတော့ရှိရပေါ့ကိုဒီဇလန်းတွေနဲ့ပါနေနေအောင်မြောင်းလန့်ထားလဲဆိုတော့ပရိသတ်တွေဒီဇလန်တွေရဲ့အဓိကဆိုလိုခြင်းအဓိကပေးခြင်းနဲ့ message လေးကိုသဘောပေါက်နားလည်ပြီးတော့လက်ခံလာနိုင်ဖို့မျှော်လင့်တယ်။ဘာဖြစ်လို့ဆိုတော့ဒီဇက်ကအတွက်ပေးခြင်းနဲ့ message တွေကအရင်ကောင်းတယ်။နောက်ကိုနိုင်ကလည်းအရင်သဘောကျတယ်။မိတ်ကလေးတွေလည်းဒါအမားလေးတစ်ခုပေါ့ဒီခက်မှာဖြစ်လေဖြစ်တာရှိတဲ့အမားလေးတွေကိုဒီဇက်ကားလေးချီရင်လည်းမြင်သွားနိုင်တယ်။ယောက်ျားလေးတွေအတွက်ရောဒါ life တစ်ခုမှာဟိုနည်းနည်းတတိလက်လွတ်လေးဖြစ်နိုင်တဲ့ point လေးတွေကိုထောက်ပြထားတဲ့ message တွေတွေပေးခြင်းနဲ့ကားဖြစ်နေလို့နမ်းမြင်တယ်။အဲ့တော့ကြောင့်မလို့လည်းနမ်းဒီဇက်ကိုကြိုက်တာ။အကြောင်းကိုက main character ဟုတ်ဟုတ်မဟုတ်ဟုတ်နမ်းကဒီဇက်ကို crazy ဖြစ်နေတော့မယ်။ဟိုတယောက်တယောက်လားဒီတဲ့ကြီးကဒီစနေနဲ့ပတ်သက်ဆိုအမြင်နဲ့ဟိုအများကြီးတော့မမျော်လင့်ထားဘူး။ဘာလို့ဆိုတော့ဟိုကန်တရားနဲ့လည်းဆိုင်အောင်မယ်။ဟာနမ်းနေနေကတော့ဒါနမ်းအကောင်းဆုံးနမ်းစူးစမ်းထားပါရဲ့။နမ်းကိုယ်စွမ်းရှိသလောက်ညာစွမ်းရှိသလောက်ရဆရာသမားတွေအတင်ပြမှုတွေရောအကောင်းဆုံးပေါက်ဆက်ပြီးတော့မျောလင့်ထားတာပဲဒါပေမဲ့ဟိုကိုယ့်ရဲ့ကံတရားလည်းရှိသေးတဲ့အခါကျတော့အကောင်းဆုံးတွေကိုအရင်မျောလင့်ထားလိုက်လို့ရှိရင်ကိုမျောလင့်ထားသလောက်မဖြစ်လာခဲ့ရင်ကိုပဲထိုင်ရရမှာအဲ့အတွက်ကြောင့်မလို့တာဝန်ကြီးကြီးနဲ့ကိုလုံးဝမဲ့လုပ်ကိုအကောင်းမဆုံးတော့လုပ်ခဲ့တယ်ဒါပေမဲ့အများကြီးတော့မမျောလင့်ရဲတာဟုတ်အပိတ်တက်ရောကျိုးပြီးတော့ဒီဆက်တမ်းပတ်သက်ပြီးတော့ပါလို့ပရိသတ်တွေတော့ဒီဇလန်တွဲအနေနဲ့ဟိုဘယ်လိုရမလဲအများကြီးတော့မပြောထားဘူးဘာလို့ဆိုတော့ဟိုဒေါင်းရင်မြတ်ဆိုတဲ့ကလည်းသိကြပါတယ်ဝတ္ထုမှာလည်းရှိခဲ့တယ်အရင်ကလည်းရိုက်ထားပြီးသားဆိုတော့အများကြီးတော့မပြောထားကြဘူးဒီနန်းရဲ့ဇက်ကောင်လည်းနန်းဘယ်အတဗျူဘက်မှာအများကြီးတော့ဟိုမပြောပြထားဘူးပေါ့ဟာဘာလို့ဆိုတော့ထွက်လာမှာကြီးလိုက်တဲ့ research တွေကပိုကောင်းမှထင်လို့ပါအမှန်ပြောရင်တော့နန်းကဟိုကိုဘွားပလန်အတွက်ကြတော့ကိုလက်လန်းမိသလောက်နဲ့ကိုတွေ့ရှိသလောက်တော့ပလန်ဆွဲထားတယ်အဲ့ဒါပါလဲဆိုတော့ဒီရုပ်ရှင်မှာကြတော့နန်းတို့ရေရှည်ကိုဘွား live အတွက်ဟိုတသက်မှတ်သေးတစ်ခုလေးရက်တည်ဖို့ဆိုတော့ကစီးပွားရေးစစ်ပြပါရမယ်အဲ့ဒါတစ်ခုကိုပို့ပြီးတော့အခုအသက်တစ်နှစ်တစ်နှစ်ကြီးလာတာနဲ့အများနန်းပေါ်နားလဲလာတယ်စီးပွားရေးမရှိဘူးစီးပွားရေးခိုင်မာမရှိဘူးဆိုလို့ရှိရင်ကိုလှုပ်ချင်တယ်ကိုဝါသနာပါတယ်ဆိုတဲ့အမှုပညာလုပ်ငန်းကိုကိုကောင်းကောင်းမမလုပ်နိုင်မှာမဟုတ်အဲ့ဒါကြောင့်မလို့အဓိကစီးပွားရေးလို့နားလဲလာအလုတ်လုံးရမယ်စီးပွားရေးရည်တည်မှုတစ်ခုရှိရမယ်အဲ့ဒါကြောင့်မလို့ခုနောက်ပိုင်းချထားတဲ့ plan ကစီးပွားရေးလုပ်ဖို့ပဲကိုနိုင်တဲ့အင်အားတစ်ခုနဲ့အဲစီးပွားရေးလောက်ရဲဝတ်မယ်ရုပ်ရှင်ဆိုတော့ကိုဝါသနာပါတယ်ကိုရိုက်တယ်ကိုလုပ်တယ် main အနေနဲ့ရည်တည်ဖို့ဆိုတာမလွယ်ဘူးဘာလို့ဆိုအနုပညာမှာရတဲ့အနုပညာကြီးကဒိတ်ဒိတ်ကျဲအောင်မြင်သွားလို့အလုတ်တွေကတစ်နှစ်ပတ်လုံးဝင်ငွေတွေရှိနေလို့ဟိုဘယ်လိုပြရမလဲရိုက်ကူးရည်တွေဇက်တိုက်ရှိနေတယ်ကြော်ညာတွေလားဓာတ်ပုံရိုက်တည်လားအကုန်ပြည့်နှက်နေလားဝင်ငွေတွေရှိနေဆိုတော့ဒီတလောကထဲမှာပဲစိတ်နှစ်ပြီးရက်တည်လို့ရတယ်အဲ့လိုမျိုးလည်းမရှိဘူးကိုကစူးစမ်းရအောင်မယ့်ဒီချိန်မှာစီးပွားရေးခက်ခါလာရလည်းမကောင်းဘူးအဘာနဲ့သွားစူးစမ်းမှာအဲ့ရှူတင်သွားဖို့ကားတော့မရှိဘူးစီဘိုးထည့်စရာပတ်စံတော့မရှိဘူးဆိုဘယ်အမှုပညာကိုချက်ပြီးဘလို့ခုံမရမှာလဲလှုပ်ချင်ပေမဲ့စိတ်ထဲရှိပေမဲ့ပတ်စံရှိမှလည်းဖြစ်မှာကိုလှုပ်ချင်တာရေလုံနေပြီတက်တေတာကြီးလာတယ်ကိုမိဘကိုကိုပြေဆုံးအောင်မထားနိုင်ဘူးအမှုပညာလောကဝင်ငွေရလဲဟိုပြောမယ်ဆိုလို့ရှင်တိတိချာချာရက်တီလို့ရလောက်တဲ့အထိဝင်ငွေအထိကိုကအောင်မြင်မှုမရှိသေးဘူးအဲ့ခါကျတော့ကိုအသက်ကလည်းအခုချိန်မှာ16နှစ်ဆိုတော့ဒါအမှုပညာမှာမျောလက်လိုက်ပါအောင်စူးစမ်းလိုက်ပါအောင်လုံးလို့ရတယ်လေဟုတ်တယ်မလားကိုကလည်း28နှစ်ဖြစ်နေပြီဟိုစီးပွားရေးမှာလည်းတိချာမဟုတ်ဘူးအမှုပညာမှာလည်းအောင်မြင်လားဆိုတော့မအောင်မြင်ဘူးဟိုလိုလိုဒီလိုလိုနှစ်ဖက်စလုံးမှာဟိုလိုလိုဒီလိုလိုဆိုတာဖြစ်နေဖို့ဆိုတာဒီအသက်ရောမှာမဖြစ်နိုင်တော့အဲ့ဒါကြောင့်မလို့စီးပွားရေးဘက်ကိုအဓိကထားပြီးနောက်ပိုင်းသွားမယ်။အရောက်ဝင်လောက်တော့တင်မယ်။ခု online shop တွေခက်စားနေကွခက်ပေါ်မှာမူတည်ပြီးတော့ကိုယ်လည်းဘာလုပ်မလဲဆိုတာမျိုးလေးတွေစဉ်းစားရတယ်။ကားရိုက်နေရုပ်ရှင်အနေနဲ့လည်းမလုပ်ဘူးလားလုပ်မယ်။ဝါသနာပါတယ်လေ။ဒါပေမဲ့ main အနေနဲ့ထားထားပြီးတော့ဒီဝင်ငွေတစ်ခုတည်းမှရက်တည်မယ်ဆိုလို့ရှင်တော့အဆင်မပြေဘူး။ဘယ်လိုမှအဆင်ပြေနိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ပုံမှန်ဝင်ငွေလေးရှိမဲ့လုပ်ငန်းတစ်ခုကိုသွားမယ်လို့စဉ်းစားထားတယ်။ဒါဆိုကိုမှန်းထားသလောက်ရုပ်ရှင်ဆိုတာဖြစ်ချင်မှဖြစ်မှာ။ကံနဲ့ဆိုင်သေးတယ်ဆန်းနဲ့ဆိုင်သေးတယ်လေအဲ့ဒါကြောင့်မဟိုလောက်တာတော့လှုပ်ချင်တာပေါ့အရင်ထိတ်ထိတ်ကြေးအောင်မြင်သွားမယ်အလုပ်တွေပေါ့နော်စက်တိုက်တွေရှိနေတယ်ဝင်ငွေတွေကောင်းနေတယ်ဆိုတော့ကိုချစ်တဲ့အမှုပညာလောကထဲမှာပဲကိုနေချင်တာပေါ့အခုကတော့နှစ်လိုင်းသွားရမယ်လိုင်းထဲမှာပါနေ
စီးပွားရေးတစ်ခုခုဝင်ဝင်မရှိဘူးဆိုရင်ဒီရုပ်ရှင်ဆက်ရိုက်နေဖို့ဆိုတာမဖြစ်နိုင်ဘူးလေ။ဘာလို့ဆိုတော့ရုပ်ရှင်ကရုပ်ရှင်ပတ်စံနဲ့မှပြကုန်သွားတာ။အပြင်သုံးဖို့ဆွဲဖို့ဆိုတာမဖြစ်နိုင်ဘူး။ကွန်ပျူတာကိုပေးဖို့ဆိုတာပို့ပြီးခဲရနေနေတယ်။အကြောက်ခုဆိုလို့ရှိရင်ကိုအနုပညာချင်းနဲ့ကွန်ပျူတာကိုပေးမယ်ဆိုလို့ရှိရင်အနုပညာမှပြကုန်မဲ့ပတ်စံတခြားပြရှာမှရမယ်ဒီစီးပွားရေးတစ်ခုအနေနဲ့။အဲဒါကြောင့်မို့အခုနောက်ပိုင်းတော့စီးပွားရေးလုပ်ဖို့ပဲခေါင်းထဲမှာပို့ရှိလေတယ်။အခုဒီနန်းစူးစမ်းမှုတစ်ခုအနေနဲ့ပေါ့နော်နန်းနောက်ထပ်အခွေရေးရရိုက်ခွင့်နေရလာတဲ့အခု MRT4 ကနေပြီးတော့ထောင်းအမြတ်ဘုံနဲ့ဘေးမှာစာရေးလွတ်ထားခြင်းနဲ့ဆိုရယ်ဇလန်တွေလေးကိုအခုနန်းလက်ရှိရိုက်ကူးနေတယ်ဒီကားလေးလွတ်တဲ့အခါကျလို့ရှင်နန်းကိုနန်းရဲ့စူးစမ်းမှုလေးတွေအတိမတ်ပြုပေးပါနန်းအဆောက်အအုံစူးစမ်းထားပါတယ်ပြီးတော့ဟိုလိုအပ်ချက်တွေနဲ့အမားတွေနဲ့ထောက်ပြစရာအခွက်တွေဆိုတော့ရှိလို့ရှိမှာအော်ဝေဖန်ပေးပါထောက်ပြပေးပါဝေဖန်မှုတွေအားလုံးကိုနှမ်းကတော့ကြကြခံပြီးတော့ကောင်းတဲ့ဝေဖန်မှုနဲ့ကိုကောင်းမှုအတွက်ပြပြပေးတာဆုံးမပေးတာဆိုတဲ့စကားလုံးလေးဆိုရင်တော့နှမ်းအိုက်မန့်လေးကိုတေချာလေးဖတ်တယ်ပြုပြင်တယ်ပြောင်းလဲပါတယ်လို့တိုက်ခိုက်မှုတသက်မှန်လေးဆိုတော့နှမ်းကောင်းတဲ့အထုတ်ထားတဲ့အချက်ကိုခုနောက်ပိုင်းကိုကိုကိုပြန်ပြီးတော့လေ့ကျင့်ထားတဲ့အတွက်ကြောင့်မလို့ဟိုရောထွေးနေတဲ့ထဲမှာမှဆုံးမတဲ့စကားလုံးလေးတွေအမှန်အောင်နှမ်းရွေးထုတ်ပြီးဖတ်မယ်အဆင်မပြေပဲကိုကိုတသက်တိုက်ခိုက်ရုံတစ်ခုတည်းတေချာဘာမှမစင်စားပဲနဲ့ဟိုစဲရုံတသက်ဆိုတဲ့မန်နေဂျာရေးကြော်သွားမယ်အဲဒါကြောင့်မလို့ပရိသတ်ရဲ့ဝေဖန်မှုနဲ့ပရိသတ်ရဲ့အာကအနုပညာရှင်တယောက်တည်းအဓိကလမ်းစဉ်မှာလို့အဲဒါကြောင့်မလို့အခုနန်းဒီဇလန်တွေလွတ်တဲ့အခါကြလို့ရှိရင်နန်းရဲ့စူးစမ်းမှုတွေရလက်တွေကိုတေချာကြည့်ရှုဝေဖန်ပြီးဖို့မျှော်လင့်ပါတယ်နောက်ထပ်လည်းအနုပညာလောကထပ်မပြောက်ွယ်သွားအောင်နန်းအများကြီးလိုအပ်ချက်တွေကိုပြင်ပြီးတော့ပြန်စူးစမ်းနေပါတယ်အတိမတ်ပြုပေးပါပရိသတ်တွေရှိမှအနုပညာရှင်ရှိမှာပါပရိသတ်မရှိရင်အနုပညာရှင်ဆိုတာမရှိပါဘူးအဲဒါကြောင့်မလို့နန်းကိုချက်လာဖို့မျှော်လင့်နေမချက်သေးတဲ့လူတွေအားလုံးလည်းနောက်ဘက်မှာမျှကြည့်တလောင်းနောက်အများကြီးစူးစမ်းတော့ပါမယ်ပြည့်ပြည့်မှမပြောင်းလဲပါမယ်လို့နန်းဒီနေရာနေပြောချင်ပါရှင်အားလုံးချစ်စစ်တင်ပါတယ်